မင်္ဂလာပါခင်ဗျာဒုက္ခ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုထူပါဒီနေ့မှာအားလုံးစောင့်မျှော်နေကြတဲ့စာလေးတစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ဟုတ်ပါတယ်ဆရာမစွေဖြူနှုတ်ရဲ့ AND CD တွေကနောက်ထပ်စာလေးတစ်ပုဒ်ဖတ်ပြပေးမှာဖြစ်ပါတယ်ပြီးခဲ့တဲ့ကန်တာယာအိုင်ရောမာတို့ကမိုးဖြက်လို့တခြင်းမဆူလိုက်ရတဲ့ AND လေးကိုအားလုံးမှတ်မိကြမယ်ထင်တယ်နော်ဒီနေ့မှာနောက်ထပ်ဘာတွေဆက်ဖြစ်မလဲဆိုတာကိုဆက်လက်နားဆင်ကြည့်ကြပါအောင်ခင်ဗျာအနီနှင့်ဤကြကွေကန္တရာအိုက်တော်မှာဗုံလေးတစ်ခုတော့မရလိုက်ဘူးဆိုရင်ကြားရတဲ့သူတွေကအနီကိုတနာကြမှာပါပဲသူများတကပြန်ပွဲဝင်နေဟာစူပေးပွဲအဆင့်သာမရောက်လိုက်တာကိုဗောအိတ်ကလေးတွေတော့ကိုယူပြီးအိမ်ပြန်ကြရတာမဟုတ်လားအနီမှသာဗောအိတ်ယူဖို့နေနေတာဗုတ်တစ်ခုတော့မရလိုက်တာလေအနီဇလန်ဟာကြားကစားမှာတော့အိမ်သားပြီအတွက်ရည်စရာပဲဒါပေမဲ့လေပြောရင်ပြောရင်နဲ့ငါမြေးလေးတနာပါတယ်တို့ငါသမီးလေးတနာပါတယ်တို့ဖြစ်လာကြတာပါအဲနီအဖေဟာငကိုကလေးကသမီးအထွေးလေးကိုပို့ချစ်တယ်လို့တောင်းတားနှစ်ယောက်ကထင်ကြရတဲ့သူမဟုတ်လားမိုးဖြက်ခဲ့တဲ့ကန်တရာအိုက်တော်အကြောင်းကြားပြီးတဲ့အခါသူချစ်တဲ့သမီးလေးအဲနီကိုတနာရာကစိတ်ကူးတစ်ခုရလိုက်မိတဲ့အဲ့ဒါကတော့အိုက်တော်မှာပထမရရင်မုံစားရမယ်ဆိုတဲ့လက်ဖက်ရည်ဆိုင်မှာငါးရက်တိတိကြောင်းသွားရင်းနဲ့ကြိုက်တဲ့မုံဝင်းယူသွားဖို့အခွင့်အရေးပေးလိုက်တာပါပဲဒီစကားကိုကြားရတဲ့နေကများအင်းဒီဟာဟေးလို့တောင်းအော်လိုက်မိတာပဲအဖေတကယ်ပြောတာနော်တကယ်ပေါ်သမီးရကြိုက်တာယူစားကြည့်ဒါပေမဲ့မုံကတော့တခုပဲရမယ်သမီးအမေကအဖေကိုမုံဖို့နေနေပဲပေးတာကွာတခုပဲစားမှာပါအဖေကလည်းအင်းဒီကမုံတခုဆိုရင်ဝတာပဲဟာအဖေစီကမျော်လင့်မထားတဲ့စူရလိုက်တဲ့အန်နီဟာပြည့်ပြည့်ပါကြီးဆိုင်ကိုမနဲ့တိုင်းဝင်ပြီးဤကြကွေးဒါမှမဟုတ်ပလာတာတစ်ခုခုယူတော့တာပဲစမူစာတော့သူမစားဘူးအဲ့ဒီဆိုင်ကစမူစာကသေးတော့ဘဝမှာဆိုတာနဲ့တခြားမုံပဲသူရွေးတယ်ကျောင်းကိုအတူသွားတာဒူးမာနဲ့ဆိုတော့မုံတစ်ခုဟာဒူးမာရဲ့အန်နီရဲ့တယောက်တစ်ဝက်ပေါ့လေဒါပေမဲ့လေနှစ်ယောက်စလုံးဟာအိမ်ကနေမနက်စာအစာပြေစားလာတာဆိုတော့မုံတစ်ခုနှစ်ယောက်မျှစားတာဟာအနေတော်ပါပဲပထမတစ်ရက်မှာအဲနီအီဂျာကွေးရွေးတော့တယောက်တစ်ပိုင်းယူရတာအဆင်ပြေတယ်ပလာတာရွေးတဲ့ဒုတိယရက်ကျတော့ဖြက်ရမှာအဆင်မပြေတာနဲ့ဆိုင်မာတင်ကက်ကြီးနဲ့ညှက်ခိုင်းလိုက်တာပဲတတိယရက်ကျတော့အဲနီကအီဂျာကွေးစားရအောင်နဲ့ဒူးမားကလည်းသဘောတူတာနဲ့အီဂျာကွေးတယောက်တစ်ချောင်းစီခွဲယူပြီးလက်ဖက်ရည်ဆိုင်တွေကနေထွက်လာကြတယ်ဤကြကွေးလေးကိုမစားရက်စားရက်အလှကြည်ရင်ကိုင်းလာတဲ့အန်နီဟာအဲ့ဒီဤကြကွေးကြောင့်ပဲမကြခင်ထူးခြားတာတစ်ခုခုတွေ့ရတော့မယ်လို့လည်းမသိခဲ့ဘူးထုံးစံအတိုင်းဒူးမာနဲ့စကားတပြောပြောလျှောက်လာတာပါပဲအန်နီတို့ကြောင်းသွားတဲ့လမ်းဟာဥဖိုးရင်ချန်ရှိကိုဖြတ်တဲ့လမ်းဆိုပေမဲ့နေတိုင်းဖြတ်နေတော့လေဥဖိုးရင်ချန်နာရောက်နေပါလားဆိုတာတောင်တစ်ခါတခါမေ့နေကြပြီဒူးမာငားလေငားလေနဲ့စကားလူပြောလို့ကောင်းတော့ဒူးမာအတန်တိတ်သွားတော့အန်နီလှဲ့ကြည့်လိုက်တယ်။ဒူးမာဟာအန်နီကိုမကြည့်ပဲအရှိကိုပဲကြည့်နေတာ။ဟဲ့ဒူးမာဘာဖြစ်လို့လဲလို့တောင်အန်နီမမေးပြလိုက်ပါဘူး။ဒူးမာဘာကိုကြည့်နေတယ်ဆိုတာအန်နီတွေ့သွားတာကိုဥဖိုးရင်လေချန်ပြင်းမှာတိတ်မတွေ့ဘူးတဲ့ဥဖိုးရင်ဟာချန်ရှိမှာထွက်ရန်နေတယ်။အန်နီတို့လျှောက်လာတဲ့ဘက်ကိုလှဲ့လို့နှစ်ယောက်သားခြေလှမ်းလေးတုံနေရာကဒူးမာလက်ကိုအန်နီဆုပ်ခံလိုက်တယ်။နောက်လက်တစ်ဖက်ကတော့ဤကြကွေးကင်လို့လာပါဟငါတို့ဘာမှလုပ်မှာမဟုတ်ပါဘူး။ငါကြောက်တယ်ဟ။ဒူးမာကသာအားပေးတာတကယ်တမ်းကျအန်နီလည်းကြောက်တာပဲ။ကြောက်ဆိုလူကြီးတွေကခြောက်ခဲ့ဘူးတာကိုဟိုတနေ့ကတွေ့ဘူးတယ်ဆိုပေမဲ့အဲ့ဒါဥဖိုးရင်စိတ်ကောင်းဝင်နေတဲ့အချိန်ဖြစ်ရင်ဖြစ်မှာပေါ့နော်။ဒါဆိုအန်နီတို့ကြောင်းပြရတော့မလား။အန်နီကတော့ကြောင်းပြမှာစိတ်မညစ်ပါဘူး။ပြောတောင်ပြောသေးစာတော်တဲ့ဒူးမာကသာကြောင်းပြက်မှာတိတ်ကြောက်တာနှစ်ယောက်သားမျက်နှာငယ်လေးနဲ့ကြံရမရဖြစ်နေတော့ဟိုးတရက်တွေတုန်းကလိုအံ့ဩစရာကောင်းတာတစ်ခုကိုဥဖို့ရင်လှုပ်လိုက်တယ်။သူအန်နီတို့ကိုပြုံးပြလိုက်တယ်လေ။မုံအဲ့ဒါမုံတောင်းတာထင်တာပဲလို့ဒူးမာကိုပြောလဲပြောလက်လဲဆွဲပြီးအန်နီရှေ့တိုးတယ်။မုံစားမလားဥဖို့ရင်ရော့လေမုံယူအဲ့ဒါဤကြကွေးတိလားဤကြကွေးဤကြကွေးဤကြကွေးဟုတ်တယ်ဤကြကွေးဤကြကွေးဤကြကွေးဥဖိုးရင်ဟာအဲနီလက်ထဲကဤကြကွေးကိုလှမ်းယူတယ်ပြီးတာနဲ့ပလုတ်ပလောင်းစစားတော့တာပဲကြိုက်တယ်မဟုတ်လားအဲနီမေးတော့ဗစက်ထဲမှာဝါလက်စမုံဘက်တွေအပြည့်နဲ့ပဲကြိုက်တယ်ကြိုက်တယ်တဲ့စောစောကကြောက်နေတဲ့ဒူးမဟာခုတော့လဲသူ့ဝေစုဤကြကွေးကိုဥဖိုးရင်ကိုကိုယ်တိုင်ပဲလှမ်းပေးလိုက်တယ်
จ้าหน้าจ้ามาสู่ลูขัดตัวเฉาหลาจ่ายเงาเอ็นีอันเอาไปกูเล่เล่จีโร่อุพูยิงฮาอาบาดียาซาเนรงแต่ชูลูรีฮาอุพูยิงกูจีบียีตัวจ่าเร่อุพูยิงอ่ะเปลี่ยนยีเปียเร่คนน่ารู้งาเอ็นีรู้กูยีเปียตัวลูทีลูสู่รอเล่หูตะคารู้งาตุยยาตัวลูเบอุพูยิงฮาเบมาเจ้าเสียกางลูเล่เนาะညနေကြတော့အင်းဒီဟာသူ့စိတ်ထဲတိတ်တိတ်ကျနေတဲ့မေကွန်းကိုဒေါ်လေးကိုကပ်မိတာပဲ။ဥဖိုးရင်ကိုဘာလို့အယူလို့ခေါ်ကြတာလဲတဲ့။တမီးတို့ဒေါ်လေးတို့လူရိုးရိုးလူတွေတွေးတယ်လို့နေတယ်လို့သူတို့ကမနေတော့ဘူးတမီးရဲ့။အရင်ကတော့ဒေါ်လေးတို့လူပဲ။နောက်တော့သူတို့စိတ်ကိုထိခိုက်စေတဲ့အကြောင်းတစ်ခုခုကြောင့်ဒီလူဖြစ်သွားတာပေါ့။လူတွေခေါ်တယ်လို့ဆိုအယူပေါ့လေ။အယူလို့သူ့ကိုခေါ်ပေမဲ့သူ့အတွေးနဲ့သူတော့သူအမှန်ပဲဖြစ်ရင်ဖြစ်နေမှာပေါ့။ဒေါ်လေးတို့ကသူတို့စိတ်ထဲဝင်းကြည့်လို့မှမရတာ။ကဲတိထက်ထက်ရှင်ပြရင်တမီးနားလဲတော့မှမဟုတ်ဘူး။ဒါတော့ပဲမှတ်ထားဟုတ်ပြီလား။ဥဖိုးရင်ကဘာလို့ယူသွားတာလဲဟင်ဒေါ်လေး။ဒေါ်လေးလေအဲ့ဒီတုန်းကဒီမှာမရှိတော့တေချာမသိလိုက်ဘူးတမီးရဲ့။အမတို့ပြောတာတော့ဥဖိုးရင်ကသူအလုတ်သွားလုတ်တဲ့ရွာကနေသူ့မိမကလေးမွေးတဲ့အချိန်ဒီကိုအရောက်ပြန်လာတယ်တဲ့။ဒါပေမဲ့ကလေးကသူ့မရောက်ခင်ပဲစောမွေးရော။မွေးတော့အရက်လက်တယ်နဲ့မွေးတာ။မမွေးနိုင်တော့မှဆေးရုံပို့တော့ကလေးရောအမေရောဆုံးနေတဲ့ကိုဖိုးရင်ဟာတန်ငန်ငန်တထွေထွေနဲ့လမ်းမော်လျှောက်သွားနေတာပုံမှန်မစားတော့ပဲနေနေတာအကြာကြီးပဲတဲ့နောက်တော့ခဏပြောက်သွားပြန်ရောပြန်လဲရောက်လာရောအခုသမီးတို့မြင်နေရတဲ့ပုံစံမျိုးဖြစ်သွားတော့တာပဲဒါပေမဲ့သူဘသူမှလည်းဒုက္ခမပေးပါဘူးသမီးရဲ့ထမင်းစားတော့ကောင်းရင်သူ့ကြီးကြီးကကြွေးထားတာပေါ့နောက်ပြီးလေအန်နီတို့ကိုလူကြီးတွေကဘာဖြစ်လို့ဥဖိုးရင်နဲ့ခြောက်တာလဲဒေါ်လေးကတက်ပြင်းချလိုက်တယ်။သမီးတို့ပြောမရတဲ့အခါကျတော့သမီးတို့ကြောက်မိထင်တဲ့ဟာနဲ့ခြောက်တာပါပဲ။ဥပမာဥဖိုးရင်လိုလူမျိုးတွေပေါ့။တကယ်တော့ခြောက်တယ်ဆိုတာဒေဝောနဲ့ပဲဖြစ်ဖြစ်အယူနဲ့ပဲဖြစ်ဖြစ်ဘာနဲ့ပဲဖြစ်ဖြစ်မခြောက်ရဘူးမခြောက်တင်ဘူးပေါ့။ဥဖိုးရင်နဲ့ခြောက်တဲ့ခါကျတော့အန်နီတော်တော်ခြောက်တာပဲ။ဒါပေမဲ့ဥဖိုးရင်နဲ့လည်းတွေ့ရောမလကာသေးတောင်စားရသေးတယ်။ခြောက်စရာမကောင်းပါဘူး။ဘယ်မှာစားရတာလဲသမီးရဲ့။အန်နီဟာဥဖိုးရင်ချမ်းတဲ့ဝင်ခဲ့ဘူးပုံဒေါ်လေးကိုရှင်းပြတယ်။ဒေါ်လေးဟာအန်နီစကားကိုနားထောင်ပြီးမျက်လုံးတွေဝိုင်းလို့အလကားနေရင်မကြောက်ရဘူးဆိုတာတော့ဟုတ်တယ်။ဒါပေမဲ့ကြောက်တဲ့နေရာမှာတော့ကြောက်ရမယ်။တမီးအဲ့ဒါလိုသူများချမ်းတဲ့ဝင်နာတွေဘာတွေထပ်မလုပ်ရဘူးနော်ကြားလား။ဟုတ်ကဲ့ဒေါ်လေးအန်နီနောက်မသွားဘူး။ဒါပေမဲ့လေချမ်းရှိမှထွက်ပြီးမုံတောင်းဆိုင်ရောအန်နီကျွေးရမလား။ဒေါ်လေးကရပါတယ်ကျွေးပေါ့တဲ့။အန်နီဟာနောက်နှစ်ရက်စာမုံယူဖို့ကြံတော့လေအီချာကွေးပဲယူတယ်။ဒူးမာကိုတချောင်းခွဲပေးပေမဲ့ဒူးမာကလည်းဥဖိုးရင်ကိုပဲကြွေးကျင်တယ်တဲ့။ဥဖိုးရင်ဟာခြံရှိမှာလမ်းပတ်လျှောက်နေတဲ့နေရာကနေအန်နီတို့ကိုမြင်တာနဲ့ရီးပြတာပဲ။ပြီးတော့လေအီချာကွေးလှမ်းပေးလိုက်တာနဲ့အီချာကွေးလို့ဝမ်းသာအားရပြောရှာတယ်။အဖေမုံစားခွင့်ပေးလိုက်တဲ့၅ရက်ပြည့်သွားတော့ကြောင်းပေးရဲ့ရောက်ပြီလေ။မနက်ပိုင်းကြောင်းသွားနေကြအချိန်ဥဖိုးရင်တော့အီချာကွေးများစောင့်နေအောင်မလားမသိဘူးဆိုပြီးအန်နီစိတ်ပူမိပေမဲ့တယောက်တည်းလည်းမသွားရဲပြန်ဘူးမုံယူတာကတော့ယူလို့ရပါတယ်အန်နီကိုလက်ဖိတ်ဆိုင်ကသိနေတာပဲဟာခတ်တာကအတူသွားဖို့အဖို့ပဲလीကံကောင်းကျင်တော့အန်နီပြောပြတာနဲ့တင်ကိုကိုလေးကစိတ်ဝင်စားတယ်လာသွားကြမယ်တဲ့အနည်းဆုံးတော့တငယ်ချင်းတွေကိုဥဖိုးရင်နဲ့တွေ့ခဲ့ကြအောင်ပြန်ပြောပြလို့ရတယ်မဟုတ်လားအန်နီတို့မောင်နှမဟာစနေတနင်္ဂနွေနှစ်ရက်လုံးဥဖိုးရင်စီအီချာကွေးသွားပို့တာပဲဥဖိုးရင်ကလည်းခြံရှိကစောင့်နေတာပဲကိုကိုလေးပြောတာတော့ခုနောက်ပိုင်းဥဖိုးရင်ဟာခြံထဲမှာကြီးမနေတော့ဘူးတဲ့သူ့ကြီးကြီးကဆရာဝန်တွေဘာတွေပြပေးနေတော့အရင်ကထက်အများကြီးပိုကောင်းလာတယ်လို့လူကြီးတွေပြောတာပဲတဲ့အန်နီဟာသူခင်မိတဲ့ဥဖိုးရင်ကြီးအကြောင်းတရင်ကောင်းကြားရလို့ဝမ်းသာရပြန်ရောဥဖိုးရင်သာအန်နီတို့လိုလူကောင်းဖြစ်လာရင်ဆော့စီကနောက်တစ်ချံတိုးလာမှာမဟုတ်လားအသေးသေးလေးအပင်တွေအများကြီးသာဆိုအန်နီတို့ထော်ပြီးအလူရှင်အန်နီတယောက်ဥဖိုးရင်ကိုအီချာကွေးတွေအလူပေးနေမှအန်နီအဖေတီးတော့နောက်တစ်ပတ်စနေနေ့တောင်ရောက်နေပြီ၅ရက်စာမုံဖို့ရှင်တော့တပည့်ဆိုင်ရှင်က၁၂ရက်စာလေးဗျာတဲ့အန်နီအဖေဟာ၅ရက်တည်းပါလို့အထက်ထက်ပြောတယ်ဆိုင်ရှင်ကလည်းစပွဲထိုးလေးခေါ်တေချာမေးပြီး၁၂ရက်လို့ပဲပြောတယ်ဒါနဲ့ပဲမုံဘိုးစက်နှစ်ရစာရှင်းလိုက်ရရောလက်ဖက်ရည်ဆိုင်အပြန်လမ်းတစ်လျှောက်လုံးအန်နီအဖေဟာတနှုံနှုံဖြစ်လာတယ်။ငွေကိုနှမျောတာတော့မဟုတ်ဘူး။တာသမီးကိုအသေးအဖွဲလေးကစယူသားစေချင်တာ။အန်နီယူသားမှန်းလေးသိတယ်။တခုခုတော့လွဲနေပြီလို့ကြည်ထင်းနေတယ်။အန်နီအဖေဟာအိမ်ပေါ်တက်လိုက်တာနဲ့အန်နီလို့ခေါ်တော့တာပဲ။တနေ့နေ့တော့ဒီလိုခေါ်လာတော့မှာပဲလို့ကြိုးသိနေတယ်လို့ပဲအဖေရှိကိုအန်နီချက်ချင်းရောက်လာတယ်။
အဖေမျက်နှာကိုမျက်နှာချိုသွေးတယ်လို့ရီးပြနေတယ်။အခုလပည့်ဆိုင်ကအဖေပြန်လာတာသမီး။သူတို့ပြောတာသမီးမုန်းလာယူတာ12ရက်တဲ့။အဲ့ဒါဟုတ်သလား။ဟုတ်ဒါဖြင့်အဖေကိုဘာလို့လာမပြောသလဲ။ဆိုင်ရှင်ကိုမယုံသလိုအဖေညင်းတော့မကောင်းဘူးလေ။သမီးပိုးစားချိန်လေအဖေကြွေးမှာပါ။ဒါပေမဲ့သမီးလာပြောရမယ်နော်။မဟုတ်ဘူးလားအဖေပြောတာ။ gain ။အန်နီလေ။ကဲပြောပါဦး။အန်နီလေဘာဖြစ်သလဲ။အဲ့ဒီမုံတွေအန်နီစားတာမဟုတ်ပါဘူးအဖေကလေ။ဥဖိုးရင်ကိုတွားကြွေးတာ။ဥဖိုးရင်ကိုကြွေးချင်လို့ဆိုရင်အဖေစူမာဆိုးလို့မပြောတာပါ။ဘာ?ဥဖိုးရင်ကိုကြွေးတာ?ကကူလေးကလည်းဝင်ပြီးထောက်ခံဒေါ်လေးကလည်းဝင်ပြောနဲ့အဲနီအဖေဟာသူသမီးလှုပ်ပုံအဖြစ်ပြက်အစုံကိုသိလာတယ်။ကဲဟုတ်ပါပြီအလှမရဲ့ကျွေးချင်လှူချင်စိတ်ကလေးကိုတာရုခေါ်ပါတယ်။နောက်ကသာဘားလှုပ်လို့လူကြီးမိဘကိုအတီးပေးရမယ်အဖေပြောတာမှတ်တာဟုတ်ပြီလား။အဲနီဟာဟုတ်ကဲ့လို့ခေါင်းငိမ့်လိုက်တယ်။စိတ်ထဲကတော့ကြံနာတော့ပြောမယ်လီဘယ်နေရာမှာသွားဆောင်မယ်ဆိုတာတော့ဘယ်ပြောလို့ဖြစ်မလဲ။အိမ်ကလိုက်ခေါ်ရင်ဆော့ရတာစိန်ပြက်တယ်လို့တွေးနေတယ်။နောက်ရက်မှာတော့အဲနီအဖေစီကတဆင်လက်ဖက်ရည်ဆိုင်ပိုင်ရှင်ဟာအီတာကွေးဇလန်ကိုတိသွားတော့တာပါပဲ။အဲ့ဒါနဲ့ပဲဥဖိုးရင်စီလူကြုံနဲ့အီတာကွေးတစ်ခုလက်ဖက်ရည်တစ်ခွက်မနက်တိုင်းပို့ပို့ပေးပါရော။ကျောင်းဖွင့်ရဲ့မနက်တွေဆိုခြံရှိကတက်ပင်ရိတ်အောင်မှာမနက်စာကိုအကြအနာစားနေတဲ့ဥဖိုးရင်ကိုအဲနီတို့တွေ့ရတတ်တယ်။အဲနီဟာဥဖိုးရင်ကိုသူကူညီလိုက်ရတယ်ဆိုတာတွေဘာတွေစိတ်ထဲမရှိဘူး။တွေးလည်းမတွေးတတ်ဘူး။ဥဖိုးရင်မုံစားရတာကိုသာသူစားရတယ်လို့ပြောရွှင်နေလေရဲ့စပယ်ဖြူနုနားဆင်ပေးခဲ့ကြတာကျေးဇူးများကြီးတင်ပါတယ်ခင်ဗျာနောက်ရက်မှာတော့ငွေငန်းရွှေငန်းစိန်ငန်းဆိုတဲ့အကြောင်းလေးကိုဖတ်ပြပေးမှာဖြစ်ပါတယ်အင်းဒီတို့ဘလို့မှွေမလဲဆိုတာကိုဆက်ဆက်နားဆင်ကြည့်ကြပါဦးနော်အားလုံးပဲကိုကျန်းမာစိတ်ချမ်းသာကြပါစေခင်ဗျာ